ဒီသမလာတရားနေ့မှာထွက်ရှိလာတဲ့သတင်းစာကြားနယ်တွေကကောင်းလို့ရရာတွေကိုထုံထုံတင်ဆက်ပေးနေတဲ့သတင်းစာတွေကဖတ်ဆရာများအစီအစဉ်ဒုတိယပိုင်းမှာဒီအစီအစဉ်ကိုကျွန်တော်တာနိုးဝင်နေတူကျွန်မခင်းဇိုရောကတင်ဆက်ပေးမှာပါဟုတ်ကဲ့ရှင်ဒီမှာပထမဆုံးအနေနဲ့ဒီဒီမိုကရေစီဒုတိယမှာပါတယ်ဒီမွန်ပြည်နယ်ဘီလီမြို့ရင်း73,000ငွေစက်ကိုအတူ73,000ကျော်ဖမ်းဆီးရမိဆိုတဲ့သတင်းလေးဖော်ပြချင်ပါတယ်။ဝေအတူတွေ13,000နဲ့ထွက်နေတယ်။ဟုတ်ကဲ့ရှင်ဟုတ်ကဲ့။ဒီတထုံခရိုင်မုံကင်းနေနိုင်ရေးအဖွဲ့ကနေပြီးတော့ရဲအုပ်အောင်သူနဲ့အဖွဲ့ကတဲ့ဒီနိုဘယ်မှာ20ရက်နေ့မှာသတင်းအရဘီလီမြို့ OAS 4,000ဆိုင်ကိုဝင်ရောက်ရှာဖွေရမှာတဲ့။ငွေကျပ်1,000နဲ့ငွေစက်ကိုအတူ100ပါအထုပ်63စုစုပေါင်းငွေကျပ်3,900ကိုဖမ်းဆီးရမိတယ်လို့သိရှိရပါတယ်တဲ့။ မင်းထိုက်တို့ကိုဥပဒေအရအေးအေးယူပေးပါရန်ရဲအုပ်အောင်သူကတရက်လိုပြုလုပ်ပြီးတိုင်ကြားထားတဲ့အတွက်ဘီလီမြို့နယ်ရဲတပ်ဖွဲ့စခန်းကနေပြီးတော့နိုင်ငံတော်ဗဟိုဘဏ်ဥပဒေပုံမှာ120တရက်ခွန်နှုန်းဖြင့်အမှုဖွင့်စစ်ဆေးထားပြီးဆောင်ရွက်လျက်ရှိတယ်ဆိုပြီးတော့ဖော်ပြထားပါတယ်။ဟုတ်ကဲ့ငွေစက်ကူအတူတွေဟုတ်ကဲ့ပါတော့နော်တောင်းနေဟုတ်ကဲ့ပါ။ဟုတ်ကဲ့ကျွန်တော်ကတော
နှစ်လစပြီးတော့မှာစီမံချက်အနေနဲ့ဖမ်းဆီးနေရမှာတဲ့ရန်ကုန်မြို့တော်အတွင်းမှာတရားခံပြေးအပါအဝင်ပြေးလေးပြေးပေါ့နော်1300ကျော်လွတ်မြောက်နေရဆိုပြီးတော့တိုင်းဒေသကြီးရဲ့ရဲတပ်ဖွဲ့မှုယုံကနေပေါ့သူတို့စုံစမ်းသိရှိရတယ်တဲ့အေးစက်တင်ဘာလ1ရက်နေ့ကနေပြီးတော့မှာနိုဝင်ဘာလ28ရက်နေ့အထိဆိုရင်ပြေးလေးပြေး118ဦးကိုဖမ်းမိခဲ့ရမှာတဲ့လူသတ်မှုလူရဲမှုနဲ့အခြားပြစ်မှုတွေကျူးလွန်ပြီးတော့ထွက်ပြေးတိမ်းရှောင်နေတဲ့တရားခံပြေးတွေကအများဆုံးဖြစ်တယ်ဆိုပြီးတော့ဒါ The Voice မှာပါတဲ့သတင်းတစ်ပုဒ်ပါတရားခံပြေးတွေလွတ်နေရဆိုတော့ဒါဒုစရိုက်မှုတွေများလာနိုင်တယ်လို့လည်းဟိုစိုးရိမ်နေတာလည်းရှိတာပေါ့လေနော်ဒီမှာဒီနေ့ထုတ်ဒီ7 day daily ထဲမှာပဲပါတဲ့ဒီမုံရွာခရိုင်အတွင်းလက်စားသောရဲတပ်ဖွဲ့ဝင်များကိုထိရောက်စွာအေးအေးယူနိုင်ခဲ့ဆိုတဲ့ဒီသတင်းလေးဖော်ပြချင်ပါတယ်ဒီလက်ပေးလက်ယူခြင်းနဲ့ပြစ်မှုကျွန်းလွန်ကြောင်းစစ်ဆေးတွေ့ရှိရတဲ့မုံရွာခရိုင်အတွင်းမှာရှိတဲ့ဒီရဲတပ်ဖွဲ့ဝင်များကိုထိရောက်စွာအေးအေးယူခဲ့တယ်ဆိုပြီးတော့ဒီမုံရွာခရိုင်ရဲတပ်ဖွဲ့မှုကစကိုင်းတိုင်းဒေသကြီးရဲတပ်ဖွဲ့သိန်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်တဲ့ဒီမုံရွာခရိုင်အတွင်းမှာရှိတဲ့ဒုစရိုက်လုပ်ငန်းများနဲ့လုပ်ငန်းရှင်များထံမှတရားမဝင်ငွေကြေးတောင်းခံခဲ့ကြောင်းသတင်းရရှိတဲ့အတွက်ဒီမုံရွာခရိုင်6ဦးမျိုးနေနဲ့မုံရွာမျိုးနယ်အတွင်းမှာရှိတဲ့ရဲတပ်ဖွဲ့ဝင်2ဦးကိုယခုနှစ်အတွင်းမှာစကိုင်းတိုင်းဒေသကြီးရဲတပ်ဖွဲ့မှုယုံကထိရောက်သောအရေးယူမှုများဆောင်ရွက်ခဲ့တယ်ဆိုပြီးတော့သိရပါတယ်ရဲစီကန်ထိန်းသိမ်းရေးဥပဒေကိုဖြောက်ဖျက်သည်ဟုဆိုကဒီရဲတပ်ဖွဲ့ဝင်6ဦး6ဦးမျိုးနဲ့အတွင်းမှာ5ဦးအရာတော်မျိုးနဲ့အတွင်း2ဦးတို့ကိုယခုနှစ်အတွင်းမှာထိရောက်စွာအရေးယူဆောင်ရွက်ခဲ့တယ်ဆိုပြီးတော့ဖော်ပြထားပါတယ်။ဒီနေ့ခေတ်မှာမြန်မာနိုင်ငံရဲတပ်ဖွဲ့ဝင်တွေကိုလစာအပြင်ထောက်ပံ့ကြေးတွေလည်းပေးနေပါတယ်။လက်ပေးလက်ယူမှုတွေကင်းစင်ပြောင်ပြောင်ရေးနဲ့ရဲစီကန်ထိန်းသိမ်းရေးဥပဒေချိုးဖောက်တဲ့ရဲတပ်ဖွဲ့ဝင်တွေကိုသက်ဆိုင်ရာရဲတရားရုံးကနေပြီးတော့စစ်ဆေးအရေးယူမှုတွေရှိနေတာပါဆိုပြီးတော့ဒီမုံရွာခရိုင်ရဲတပ်ဖွဲ့မှုကပြောကြားခဲ့ပါတယ်တဲ့။မုံရွာမြို့နယ်အနေနဲ့လူဦးရေထုထက်ပြီးတော့အရေးကြီးအဆောက်အုံများဟိုတယ်မော်တယ်တဲခိုကန်စီးပွားရေးလုပ်ငန်းများလုံခြုံရေးဆောင်ရွက်လျက်ရှိပြီးတော့မြို့နယ်လူဦးရေမှာ3သိန်းကျော်ရှိပြီးစုစုပေါင်းရဲတပ်ဖွဲ့ဝင်ဦးရေ900ကျော်ရှိတဲ့အတွက်ရဲတပ်ဖွဲ့ဝင်နှင့်ပြည်သူအချိုးကျပါကလူဦးရေ900ကျော်လျှင်ရဲတအုပ်နှုံးနဲ့လုံခြုံရေးလုပ်ငန်းများကိုဆောင်ရွက်လျက်ရှိတယ်ဆိုပြီးတော့မှတ်တမ်းတွေဖော်ပြထားတယ်ဆိုပြီးရေးသားထားပါတယ်။ဟုတ်ကဲ့ဒါ7 day မှာပါတဲ့သတင်းတစ်ပုဒ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ကတော့ဒီမျိုးစိမမှာပါတဲ့ပေါ့နော်သတင်းတစ်ပုဒ်ဖတ်ပြပေးချင်တာပါဒီ2015နှစ်ကုန်အထိပေါ့နော်ရန်ကုန်မြို့အတွင်းမှာနေထိုင်မဲ့လူစင်းကိုလာဝကကောက်ခံတယ်ဆိုတဲ့အကြောင်းပါဒီကျူးကျော်တွေအပါအဝင်ရန်ကုန်တိုင်းအတွင်းမှာရှိတဲ့မျိုးနယ်တွေမှာနေထိုင်တဲ့လူစင်းတွေကိုပေါ့နော်တိုင်းဒေသကြီးလူဝင်မှုကြီးကြပ်ရေးနဲ့မျိုးသားမဘုံတွေရဲ့ဦးစီးဌာနကပြုစုနေတယ်ဆိုပြီးတော့ဒဂုံစိတ်ကန်းကလာဝကဦးစီးမှုဦးမီနာဘူကပြောတယ်ကောက်ယူရမှာပေါ့နော်အိမ်တော်စုစင်းပုံစံ66ပြင်းဆောင်ကာကြီးနဲ့နေထိုင်နေသူတွေသာမကပဲနော်ကျူးကျော်နေထိုင်တယ်လို့ယူဆရသူဦးရီတွေပါဝင်နေဆိုပြီးပြောဘယ်လိုလဲဆိုကျွန်တော်တို့ကလည်းအိမ်တော်စုစင်းရှိသည်ဖြစ်စေမရှိသည်ဖြစ်စေ2015နိုဝင်ဘာ30အထိနေထိုင်မဲ့သူတွေအားလုံးကိုကောက်တယ်အိမ်တော်စုမရှိရင်သူတို့လောက်ရမယ်အဲ့ဒီအခါကျွန်တော်တို့ကတိုက်ဆိုင်ထုတ်ပေးမယ်ဆိုပြီးတော့ဦးမီနာပြောထားတယ်ပေါ့နော်
โอเคในนั้นดูอุ้ยเสียงมันเนาะเกาหลีมุกโนเบมาลาเซมาซาบิโอเกาหลีเงี้ยจิมพีบิโอที่เดนมาลาเนี่ยเสียงนี่มาปีเตอร์เกาหลีซีซันท่าบาร์เอเร่เบียร์ยักษ์วันเนี่ยเจ้าทวีทวีโอชอยอุจิธานันเนี่ยลาวาการ์ปูบอมิโอมีมวยตะกรีเนี่ยไอ้หน้าจูจางยาเชลล์ดิวพี่วีพี่สุขันยิมพีเดเร่ในท้องสังอาอยู่ก็เวทัวร์ลูโรเปียวเร่เร่เอ็นซีลูอาลงมีเนี่ยช้าตัดดูบาลูพี่ใครเนี่ยสูบยาดีเด็กคนสี่แก้มยูเนี่ยกูจะลีจักวันเนี่ยอุจจอดูของเปียวเร่มาลาตัวเนี่ยนี่กันเนี่ยเอเปล่าเสียนี่ที่เขาแข่งกันในตะกอนซีนี่ยาบ่เนาะยังคงได้ด้วยมาลู่ยี่คนนั้นจะเสียสุดยอดเขาอยู่ยาชีทาบิเมเล่เช่นนั้นมีมวยเด่นเนาะแต่กว่าหาจะมีผิวบนนี้จริงๆเนาะถ้ามันเขาแข่งจริงผิดเดือดได้ลาวกับอุจิยาชีดูว่าสุดเลยนะเราที่มีจีมามาปาร์เลยบ่เนาะยังคงมีว่าลู่ยี่ซีนี่อยู่ยังคงมันนี่มันลู่ยี่ซีนี่เขาแข่งในตัวเนาะเออแม้แค่เนี่ยมีจัวอ๋อเราถ้าจะบอกนี่เนี่ยจะบ้าพับยาวสีเดียมีโอเคผมนี่มาการอ๋อดีเนทอดีไวส์ทีลีเรามาไปอะปูไว้มองนั่งจ้าวอะเชิงคำหอมมวยาตัวมีสุดที่เดินเลยบอกยาดีอุดเดินเลยพับยาเฉยมาเลยที่ดาวเดียวเป็นเลยอันนี้ริชาร์ดเลยอะปูไว้มองนั่งเซนลากูอีอะเชิงจ้าวเนี่ยน่าตัวเนี่ยด้วยมาแต่งดีตาจีเนี่ยปีเนี่ยชัวร์เลยอะเชิงคำหอมมวยาตัวมีพี่จ้าวมูลีวัดานี่สลับไปยันย้อนจ้าวมูอุ้ยฐานากันโนเวมาต้องเสียนี่มาตรีเบทบียนเข้าไปเลยที่ยังคงได้ดีตาจีอะป่าวเองปกูได้ดีตาจีเออารีได้ดีตาจีแต่ในนายได้ดีตาจีแชมป์ปีเน่กียาปีเน่กียินปีเน่เนี่ยมุมปีเน่รู้มาเชิงคำหงมุมยาเนียกว่าเยียวต้นนายจ้าวสุบะทุบยันจะถึงพบยาถาวรเลยที่คู่รู้เชิงคำหงมุมยาตัวนายเนี่ยด้วยมุ่ยมันรู้อดีไซบิโอตีเนี่ยมีอาพยาศีนายเนี่ยด้วยไซบิโอตองตุมยาอันนี้เนี่ยตรีบิโอกาเกย์ยันรู้อาจ้ามุ่ยวัดานี่สลับไปแล้วจ้ามุ่ยอุจิธานากาจ้าอีมุ่ยอุจโอเลียงกาทับบิโอพยาถาวรเลยที่อสูบอบูไว้มองนั้นเส้นลากูดีวิญญาณนั้นงานตาวไม้การเชื่อมโยงพิจารวิญญาณเขบีพิจารเลยมองนั้นอาจารย์จะอีเชิงยาวมีมานั้นงานอีที่ได้ชมมาอยากคู่กันตัวเชิงกามหกมวยตัวนั้นจะพิจารสุบรละกังอาต้องเดบิวสุท่าไว้โอเคปะอันนี้ไว้มาปาร์เลยยาจิวรุตรีนี่ปะเนาะสาวเนี่ยยาวพิสูจน์แม่มูยวานี่เชิงกามหกยวานี่เนี่ยปะเนาะโอเคปะโอเคปะที่ตรีนี่เนี่ยเว้ยตรีนี่อะไรก็พัฒนาเนี่ยซีซันทุเรียไปงูยานาเวนพิวบ้าเนี่ยที่ซีซันก็เราจะน้องตาโนวินเนี่ยดูจะมาคืนนี้พิสูจน์ว่าเต็นซ์ไปถ่ายปะที่พี่ก็จิ้วอาเปจาร์ด้วยทุเบจิ้วเต็นซ์ใช่ปะเนี่ยเต็นซ์ตัวมาใช่